2 နှစ်လောက်လေးပဲအချိန်ပြီး Candy Master New Edition ရဲ့ခန်းကြီးတစ်လုံးရဖို့ကျွန်တော်အာမခံတယ်ပေါ့နော်ဒီ Candy Master ကိုကျွန်တော်တင်းလာနေရဒီတောက်ကြနေဒီတရက်ကိုတစ်လုံးတင်ပေးပါစိတ်ဝင်စားတယ်ဆိုရင်တက်ပြီးတော့ကြည့်လိုက်ပေါ့နော်အလုံးကိုစလိုက်ပြီပေါ့နော်အန်ဒရီခန်းကြီးပေါ့နော်ကြက်ဖို့ခက်နေတယ်ဆိုရင်အခုဗီဒီယိုကိုကြုံသွားနေကြည့်သွားလိုက်နော်ကျွန်တော်တော်လုံးလုံးတက်လုံးလုံးပညာဒနာလောက်တာမဟုတ်ပါဘူးအတန်တကယ်လို့မှားခဲ့တယ်ဆိုရင်ခွင့်လွှတ်ပေးဖို့ကြိုတင်ပြီးတော့တောင်းပန်အပ်ပါတယ်ဟုတ်ပြီကျွန်တော်တို့ကအားလုံးပဲမင်္ဂလာပါဗျာဒီနေ့ကတော့ကျွန်တော်ကခန်းကြီး Master New Edition ရဲ့ Dai Nisho ဖြစ်တယ်ပေါ့နော်22လုံးမြောက်စကားလုံးလေးကိုသင်ပေးမှာဖြစ်ပါတယ်22လုံးမြောက်စကားလုံးလေးကိုရင်းကျွန်တော်တို့အပိုင်းလေး3ပိုင်းနဲ့မှတ်လို့ရပါတယ်ဂျီဆိုတဲ့အပိုင်းတစ်ပိုင်းပါမယ်ပြီးသွားရင်ကျွန်တော်တို့က heat ဆိုတဲ့ကျွန်တော်တို့ကနေအပိုင်းပါမယ်ပြီးသွားရင်ကျွန်တော် Sara ဆိုတဲ့ပကံများဆိုတဲ့အပိုင်းလေးပါမယ်ပေါ့နော်အဲ့ဒါဆိုတော့ကျွန်တော်တို့ကသူ့ကိုပေါင်းပြီးတော့မှတ်မယ်ဆိုရင်ဘယ်လိုမှတ်မလဲဆိုရေဒီကိုပကံများတဲ့ထည့်ပြီးနေရောင်ခြည်အောက်မှာထားလို့ပူနွေးလာတယ်ရေဒီကိုနေရေတွေကိုပကံများတဲ့ထည့်ပြီးနေရောင်ခြည်အောက်မှာထားလို့ပူနွေးလာတယ်နော်ကဲဟုတ်ပြီဒါဆိုရင်သူ့ရဲ့စကားလုံးလေးတွေကြည့်မယ်ဆိုရင်အာတတမာရူပူနွေးသည်အာတတမဲရူပူနွေးအောင်လုပ်သည်အာတတခါဤပူနွေးသောအာတတကကျင်နာသောအွန်ဒိုအပူချိန်ခိအွန်လေတူအပူချိန်တိုင်အွန်ခဲအပူချိန်တိုင်ကရိယာเนาะဒီလိုလေးမှတ်လို့ရပါတယ် like and subscribe ခေါင်းလုံးလေးနှိပ်ပေးခဲ့ပါဦး